Regina. ဒီအိမ်မှာနေတဲ့မဘရနီဆိုရက်ဒီအိမ်မှာနေတဲ့ဘရနီဆိုရက်ကောင်မလေးကအသက်ခံလို့တည်သွားတာတလားလောက်တော့ရှိပြီဗျာဘရနီလက်ထချင်ရှင်ဘာရှင်းဒီထိုင်တော့နေဆယ်ဘာဖြစ်တော့နိုင်နိုင်ကြာကိုဘောဘာအတိကျင်ဘာအတိကျင်ဘာအတိကျင်လားဒါတော့မကြောက်ဘူးလေလားကောင်းလို့ရမယ်